အဲယခုဝီဒီယိုလေးကတော့ကျွန်တော်တို့ကက်အင်စပက်နဲ့ကက်အင်စပက်ကိုအသုံးပြုပြီးပါဘောနော်အပလီကေးရှင်းအသုံးပြီးတော့ဖုန်းနဲ့ဆက်စစ်တဲ့အကြောင်းရင်းလေးကိုတရုပ်ပြပေးသွားမှာဖြစ်ပါတယ်ဒါမှကျွန်တော်တို့အင်တာနက်ဖွင့်မယ်အင်တာနက်ဖွင့်ပြီးရင်ကက်အင်စပက်ကိုအပလီကေးရှင်းကိုဖွင့်လိုက်ပါမယ် ဟုတ်မှာကျွန်တော်တို့ခရစ်ဝင်ပြီးသွားရင်ကျွန်တော်တို့ခရစ်အင်စပက်ရှင်ကိုသွားမယ်ပေါ့နော်အဲ့မှာကျွန်တော်တို့ရွေးစရာအသုံးမျိုးရှိတယ်အီကွင်းမန့်ကိုရွေးမယ်အမ်ဖမ်လီတိုက်မှာကျွန်တော်တို့ဒီကြာ EBG ဂျန်ဆက်ဖြစ်တဲ့ဂျန်ဆက်ကိုလိုက်ရွေးမယ်ပေါ့နော်အဲ့ဒါကအင်ဂျင်ကျွန်တော်ဂျန်ဆက်ပေါ့နော်ဒါအင်ဂျင်ဂျန်ဆက်ကိုရွေးပြီးရွေးပြီးသွားရင်ကျွန်တော်တို
D1 ma D1 chan set MSB END bo no account yue me account to khu jin chi ba bo no D1 hotel customer information bo no da le CD ja le set up bo no GB adu disa ya mo le ya GB 130 GB 130 tap phu phit ba le 130 tap phu o the me pi yin da serial number the me ကျွန်တော်ကကျတော့ 나이 ဖြစ်တဲ့ဒီကော 나이 ဖြစ်တဲ့အတွက်ကြောင့် हावा ပဲထည့်မယ်ပေါ့နော်။ဟာဝါထည့်မယ်။ हावा တော့ဒီမှာမြင်တဲ့အတိုင်းပဲကျွန်တော်တို့ကွန်ထရိုးပန်ထဲမှာ ကြည့်လိုက်မယ်။ 1633.3ညပေါ့နော်။ 나이။ဒါလေးကိုကျွန်တော်တို့ဖြည့်လိုက်ပါမယ်။ရှင်းပြီးသွားရင်ကျွန်တော် location ပေါ့ location တော့ဒီအဲဟိုပေါ့ location icon လေးနှိပ်ရတာနဲ့တခါရဲ့သူတက်လာပါမယ်နော်။ customer name ကဒါ MSB ကျွန်တော်တို့ရုံးရဲ့ manager ရုံးပေါ့နော်။ MSB admin MSBTN MSBTN ဆက်ရေးမယ်ဒီဟုတ်တယ်ဒါတော့ကွန်တက်ကက်စတမာရဲ့နံပါတ်ပေါ့နော်ဦးရဲ့နံပါတ်ထွန်းဒါကျွန်တော်ရုံးဝဲမန်နေဂျာပါဦးနံပါတ်ထည့်ပါမယ်ဆက်သွယ်ရမယ့်ဖုန်းနံပါတ်အဲဒီနေရာမှာနောက်ထပ်ကက်စတမာတယောက်ဆိုရင်အဲကက်စတမာရဲ့ဆက်သွယ်ရမယ့်လူထည့်ပါမယ် ပြီးရင်ကျွန်တော်တို့ကက်စတမာဖုန်းက3999နှစ်ရာ3330ခွန်ရဲ့လေးပါပြီပြီးရင်ကျွန်တော်အီးမေးလိုပါလို့ရှိရင်ထည့်ပါမယ်မရှိလည်းမထည့်နဲ့ပေါ့နော်ရှိရင်ထည့်လိုက်မယ်နော်ဒါဆိုရင်အဒီရှင်တွေကကျွန်တော်တို့ဘဒုကိုစီစီပေးခြင်းနဲ့ပေါ့နော်ဦးရဲ့နိုင်နိုင်အပြင်မှာကျွန်တော်တို့တခြားရုံးကလူတွေတခြားဘဒုတွေပေးခြင်းနဲ့ပေါ့မူတည်ပြီးထည့်မယ်နော်အဲ့ကျွန်တော်တို့ထည့်ပါမယ်ဒီမှာဆိုရင်
1nd တပည့် @msbcat.com ဒါကတော့ကျွန်တော်တို့ customer ရဲ့ email လိပ်စာပါ ပြီးတော့ရင်ကျွန်တော်တို့ဒီ addition တွေကတော့ကျွန်တော်တို့ဘဒုကိုပေးခြင်းလေပေါ့เนาะအဲ့တော့သူကိုစစ်တဲ့လူကပေးခြင်းနဲ့နာမည်ကိုထည့်ပါမယ်เนาะဒါဇွဲထိုင်ကြော်သူကျွန်တော်တို့ဒါ PM planner ကိုထည့်မယ် ပြီးရင်ကျွန်တော်တို့ဥနာဝင်ကိုထည့်မယ် ကြောက်သွားလေကြောက်သွားပြီအဲ့တော့ရေဒီမှာဆိုရင်ဒီဆက်ရဲ့အချင်းနေအချင်းနေပေါ့နော်ဒါဟုတ်တယ်ဂျန်နရယ်ဂျန်နရယ်ကွန်မန့်ဆိုတာဒါသူ့ရဲ့ဆက်တစ်ခုလုံးရဲ့အိုဘာရောကိုသူပြောတာပေါ့နော်အဲ့ဒါဆိုရင်ရွေးရမယ်ပြောမယ်ဒါဆိုတော့အားလုံးပေါ့နော်ရွေးစရာကျွန်တော်တို့ကတက်ကလေးခုရှိပါတယ်နော်မယ်ရှိမယ်မော်နီတာရှိမယ်အရှင်ရှိမယ်အန်နီရှိမယ်အဲ့တော့နော်မယ်ကတော့အစိမ်းလေးပေါ့နော
ဟိုဟိုချက်ချင်းတော့ဘာမှလုတ်လုတ်ဆက်တာမလုပ်သေးဘူးပေါ့နော်အက်ရှင်ဆိုတော့ကျွန်တော်တို့လုတ်ကိုလုတ်ရမှာဒီအက်ရှင်ဆိုတဲ့အနေလေးထည့်ရတယ်ကျွန်တော်တို့ဒီဆက်စီထားရတော့တန်ရှင်းလုတ်ရမှာဆိုရင်လုတ်ရမှာပေါ့နော်ဟိုဆက်ရုပ်ရှင်လေးဖြစ်နေရရှင်းရမှာဆိုရင်ရှင်းရမှာအဲထည့်ရမှာပေါ့နော်အခုကျွန်တော်တို့ထည့်လိုက်ပါပြီရွေးမယ်နော်မယ်ရွေးရမယ်နော်ဟိုမယ်ရွေးလိုက်ပြီ
မယ်ကျွန်တော်တို့ပြီးရင်အင်ဂျင်စီရဲ့နံပါတ်က forgot တွေကကျွန်တော်တို့မရှိဘူးပေါ့နော် forgot တွေရှိမရှိရလဲဒီမှာဒါကိုကြည့်လိုက်ပါဒီမှာ main လေးပါတိုင်းမီလေးဘာမှမရှိဘူးပေါ့နော်ပြီးရင်ကအင်ဂျင်အိဇောကာလာပေါ့နော်ကောင်းပါတယ်ကောင်းနေတော့နော်ပြီးရင်ဆောင်းအတန်းဆုံးညံ့တာပါလဲမရှိဘူးပေါ့နော်မရှိဘူးပေါ့နော်အဲ့လည်း perform ပေါ့နော်အဲ့လည်း